يا أيها الذين آمنوا كتب عليكم الصيام كما كتب على الذين من قبلكم لعلكم تتقون. بسم الله الرحمن الرحيم تيزاتيكين يوري ادي بيبا ميانيكو مونما مياكميا السلام عليكم ورحمة الله وبركاته. بسم الله والصلاة والسلام على رسول الله. الحمد لله جنرو ألو ميمي رمضان الله شمي اي مهاكيو نارو بشين جنرو رمضان لم يجيبو سونتو يكوين ياجا روما بشباري الحمد لله. ဤရမဒန်ဆိုတဲ့လမြင့်ကြီးဟာလုံရမှာပဲမုံမြက်လာပါတယ်။တနှစ်ပတ်လုံးရဲ့ဆန္ဒလရာဒီရဲ့လများရဲ့အမုံမြက်ဆုံးလလည်းဖြစ်ပါတယ်။ဒီလမှာအော်ရှင်မြက်ရဲ့ကောင်းချီးမင်္ဂလာအဖျားဖျားနဲ့ပြည့်စုံတဲ့လမြင့်ကြီးဖြစ်တဲ့ကုရ်အန်ကျမ်းတော်မြတ်ကြားရောက်ခဲ့တဲ့လကြီးလမြင့်ကြီးဖြစ်တဲ့ဒီလမှာအော်ရှင်မြက်ကကျွန်တော်ပုံမှန်အစီယမ်ကုတီဘာလီကုမစီယမ်ဆီယံဥပုတိလာစောင့်နေဖို့ရာအတွက်လေတမန်ပြဋ္ဌာန်းတော်မူထားတဲ့လလည်းဖြစ်ပါတယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ခေတ်မြတ်ကာလအချိန်ခါမှာဤလမြင့်ကြီးကြောက်လာပြီဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကဆဟာဘာရာဒီအလ္လာဟူအန်ဟူတာဝကကြီးများကိုတည်ငောင်းပေးတော်မူလေရှိတယ်အဲတော့အီမမ်အဟ်မဒ်နဲ့အီမမ်အန်နာဆာအီတို့ဆင်းမြန်တဲ့ဟာဒီသ်တော်ဘုံမှာဤကဲ့သို့အန်အဘီဟူရိုင်ရာတာရာဒီအလ္လာဟူအန်ဟူကောလ်قال رسول الله صلى الله عليه وسلم ابو هريره رضي الله تعالى عنه قسم يعني تمنوا صلى الله عليه وسلم منهم كده اتاكم رمضان شهر مبارك اتينو تانو كاونشي منغلا فين بي بي زون ده لا رمضان لا ميجي يوشي لا بي جا يوك لا بي فرض الله عز وجل عليكم صيامه الله شيمك ဤရမဒန်လမြင့်ကြီးရဲ့ဆီယမ်ဥပုတ်တိတာစောင့်ခြင်းကိုဖာရဒွန်မပြုမနေရတာဝန်ကြီးရဲ့အဖြစ်သတ်မှတ်ပြသခဲ့တယ်။ تفتح فيه ابواب السماء မိုးကောင်းကင်ရဲ့တကားများသည်ဒီရမဒန်လမြင့်ကြီးမှာအားလုံးဖွင့်ခြင်းခံရတယ်။နောက်ရီဝါရဲ့တပုတ်မှာဂျန်နာ تفتح فيه ابواب الجنه ဂျန်နာတကားပေါင်းများကဖွင့်ခြင်းခံရပြီးဝတူဂလကူ فيه ابواب الجحيم ဂျဟနမ်ငြိမ်းမြေတကားတွေအားလုံးပိတ်ချင်းခံရတယ်ဒီရမဒန်လမြင့်ကြီးမှာဝတူဂလူဖီဟီမရဒတူရှိုင်ယာတီးရှိုင်တန်တွေဟာချုပ်နှောင်ခြင်းချီနှောင်ခြင်းခံရတဲ့လားဖြစ်တယ်ဖီဟီလိုင်လာတွန်ခိုင်ရွန်မင်အလ်ဖီရှဟရီရမဒန်လမြင့်ကြီးမှာလပေါင်းတထောင်တဲ့တာမြင့်တဲ့ညတညရှိတယ်လိုင်လာတူကဒ်လပေါင်းတထောင်ဆိုတာကနှစ်ပေါင်း83နှစ်နဲ့4လနဲ့ညီများတယ်အဲ့ဒီတဲ့မကတာမြင့်တဲ့ခိုင်ရွန်ကပို့ပြီးတော့တာမြင့်တဲ့ညတညာလိုက်လာသလိုကတညာရှိတယ်မန်ဟူရီမခိုင်ရာဟာဖကဒဟူရီမမီဒူဟာလိုင်လာတူကဒရရဲ့ကောင်းချီးကိုမရလိုက်ဘူးဆိုလို့ရှင်သူကနောင်စုပြီလာကောင်းချီးများကိုဆုံးရှုံးရတယ်သူပဲဖြစ်တယ်ထို့တဲ့ကြောင့်ရမဒန်လမြင့်ကြီးမှာအင်ရှာအလ္လာဟ်တာအလာဒီလမြင့်မှာကျွန်တော်တို့ဆွေရဥပုဒီလာတလလုံးအောင်ရှင်မဤအမင့်ကိုနာခံပြီးတော့ရမဒန်လမြင့်ကြီးရဲ့တာဝန်ကိုလည်းခြေပြုံးသလိုဆလာ၅ချိန်ရမဒန်လမြင့်ကြီးမှာကျွန်တော်တို့ဆလာ၅ချိန်ဖတ်တာမဟုတ်ပဲတတက်လုံးကျွန်တော်ကဆလာ၅ချိန်လက်လို့ရှုံးလက်လို့မတင်ဘူးလက်လို့လည်းမရဘူးဘာဖြစ်လို့လဲဆလာ၅ချိန်ဖတ်ခြင်းဒီအစ္စလာမ်ရဲ့မန္တန်ဖြစ်တယ်ဆွေရဥပုဒ်တိလာစောင့်သိကြည့်လေအစ္စလာမ်ရဲ့မန္တန်ဖြစ်တယ်အဲ့တော့ဆွေရဥပုဒ်တိလာစောင့်သိပြီးတော့ဆလာဟုမပြုဘူးဆိုလို့ရှိရင်ဒါမှမမှန်ကန်ဘူးအဲ့တော့ဒီလမြင့်ကြီးဟာကြောက်လာတော့ပါမယ်အားလုံးကျွန်တော်တို့ဒီသတင်းကောင်းဖြင့်ပျော်ပျော်ရွှင်ရွှင်နဲ့နော်အလ္လာဟ်ရှင်မြတ်အမင်းကိုနာခံပြီးဒီရမဒါန်လမြင့်ကြီးကိုအလ္လာဟ်ရှင်မြတ်ဆုလက်ပေါင်းများစွာဖြင့်ဆုကူပြီးတော့အောင်မြင်စွာဖြင့်ဖြတ်တန်းကြပါစို့လို့တိုက်တွန်းလို့ဆိုလိုက်ပါတယ်ဝလ္လာဟူတအာလာအလမ်ဝဆလလာဟူမအလာရာဆူလနာမုဟမ္မဒ်ဝအလာအာလီဟီဝဆာဟဘီဟီအဂျမအင်အစ္စလာမုအလัยကွမ်ဝရဟမတူလာဟီဝဘရကာတူဟူယာ